ကမဲမင်္ဂလာပါ voice up ပါမ channel ကနေပြန်လဲပြီးတော့ကြိုဆိုလိုက်ပါတယ်ခရီးကမှာတင်ဆက်ပေးတော့မယ့်အထည်အကြောင်းအရာတွေကတော့မြင်းချန်ကြောက်ပြုတ်ရွာအုတ်ချုပ်ရင်းမှုနဲ့ view source တီးတဲ့ဥကို PDF share လုပ်ပြီးလက်ပြပုံတိမ့်ပြီးဆိုတဲ့တင်အကြောင်းအရာဒေဘောဘောစကန်ပြန်ရရှိရင်ဂျူပါနေသည့်စိတ်ကောင်းစီတက်ကြောက်ပြိုက်တိုက်ခိုက်ခံရဆိုတဲ့တင်အကြောင်းအရာစိတ်ကောင်းစီဤဝန်ဝီရလာမြာဖြတ်တော့ရင် MOGE ကိုတန်းကပိတ်ဆော်ရန်နဲ့အပြိုးလျှော့ပြီးမြန်မာစစ်တပ်ကိုလက်တွေ့အရေးယူရန် American ဖက်တော်အမတ် MC Colin ကြောင်ညာဆိုတဲ့တင်အကြောင်းအရာနဲ့အတူ NUG PDF အတူ Sniper အဖွဲ့ကစိတ်ကောင်းစီတပ်ဖွဲ့ဝင်၁၀နှစ်ဦးအားတိကရှင်းလင်းဆိုတဲ့တင်အကြောင်းအရာတွေကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်ခုပထမဆုံးတင်ဆက်ပေးခြင်းတဲ့တင်အကြောင်းအရာကတော့မြင်းချန်ကြောက်ပြုတ်ရအုတ်ချုပ်ရဲမှုနဲ့ဒူဆိုတီတို့ကို PDF share လေးပြီးလက်ပြပုံတင်ရှင်းရမည်ဆိုတဲ့တရင်ကြောင်းရကိုတင်ရှင်းပေးတော့ပါလေ။မြင်းချမျိုးနဲ့ကြောက်ပြုတ်ရမှာစိတ်ကောင်းစီခအုတ်ချုပ်ရဲမှုမောင်မြင့်နဲ့လက်နဲ့ကိုက်ဆောင်ထားသည့်ဒူဆိုတီမောင်နိုင်တို့နဲ့ဦးကိုမြင်းချန် PDF ကရမရညကတုတ်တဲ့ရှင်းလင်းခဲ့ကြောင်းပြရပါသည်။ကြောက်ပြုတ်ရနဲ့လေတိရကြသွန်ရေပတ်တို့တလလေးချက်ပြပြီးတုတ်တဲ့ရှင်းလင်းခဲ့ခြင်းဖြစ်ပြီးလက်ပြပုံလေးกว่าနဲ့ဒါတစ်ချောင်းတင်းခဲ့မိကြောင်းမြင်းချန် PDF ကထုတ်ပြန်ထားပါတယ်ခင်ဗျာဆက်လက်ပြီးဒင်းဆက်ပေးခြင်းနဲ့တင်းအကြောင်းအရာကတော့ဒေဘောဘောစကန်ပြန်လေးရရှိရဂျူပါနေသည့်စစ်တပ်ကြောက်ဖြတ်တိုက်ခိုက်ခံရဆိုတဲ့တင်းအကြောင်းအရာဖြစ်ပါတယ်ကရင်ပြည်နယ်မြဝတီမြို့တောင်ဖက်ဒေဘောဘောစစ်အခြေစိုက်စကန်ဝင်းကျင်အားပြတိန်ပိုင်လိုက်ရဲ့ကျူပါနေတဲ့အာရာသိန်းစစ်တပ်နဲ့တောထိုင်းရဲ့တပ်ဖွဲ့များတိုက်ပွဲများဆက်တိုက်ဖြစ်ပွားနေပြီးခက်ခဲကြဆုံးမှုများလည်းရှိကြောင်းသိရသည်မြန်မာခိုင်းရဲ့စစ်ကရင်မျိုးသားအစည်းအရုံး KNU တပ်မဟာ6နေမြေမြဝတီဝေါ်လေလမ်းကြောင်းပေါ်ရှိဒေဘဘုံစစ်အခြေစိုက်စခန်းအားကရင်မျိုးသားလူလုံးမြောက်ရဲ့တပ်မတော် KNNA လက်အောက်ကပူးပေါင်းတပ်များကပြီးခဲ့သည့်မေလ18ရက်တွင်တိုက်ခတ်တိန်ပိုက်ခဲ့ခြင်းဖြစ်ပါသည်ထို့နောက်ကျွလကုံပိုင်းတွင်လည်းတော်လာရင်တပ်များကဝိုးလေရဲစခန်းအထက်မှတိုက်ခိုက်တိမ့်ပိုက်ခဲ့တယ်လို့ဥက္ကဋ္ဌဆက်အခြေဆိုင်စခန်းကိုလည်းတိုက်ခိုက်တိမ့်ပိုက်ရန်ကျူးပါခဲ့သည်ထို့အချိန်မှစ၍မြဝတီဝိုးလေလမ်းကြောင်းပေါ်တိုက်ပွဲများဖြစ်ပွားနေသည့်မှာတလအကျော်ကြာမြင့်လာပြီးဖြစ်ပြီးလက်တလို၌မြဝတီဖလူလေးဖြင့်မှစစ်ကြောင်းတစ်ကြောင်းဝိုးလေဥက္ကဋ္ဌဖြင့်မှစစ်ကြောင်းတစ်ကြောင်းတို့ဖြင့်စစ်တပ်ကဖက်ဖက်ရက်ပြီးဒေဘဘောစခန်းတအားပြန်လေထိုးစစ်ဆင်းနေကြောင်းဂုဂရာစစ်ကြောင်းဖက်ကပြောပါသည်ဂုဂရာစစ်ကြောင်းကပြောခွင့်ရှိသူဒေဘဘောဖက်ကိုပြန်လည်ပြီးတော့စစ်ကြောင်းထိုးဖို့အတွက်ကြိုးစားနေတာတိုက်ပွဲတွေဆက်ဖြစ်နေခြင်းဒါပေမဲ့သူတို့စစ်ကောင်စီစစ်ကြောင်းတွေတိုးမလာနိုင်သေးဘူးမိတိနေရာကိုမှမသိမ်းပိုင်နိုင်သေးဘူးစစ်ကြောင်းထိုးလာတဲ့တပ်တွေလည်းဖွဲ့စည်းပုံပြက်ပြီးထွက်ပြေးနေရတဲ့အခြေအနေပေါ့ထပ်ပြီးတော့တိုက်ပွဲကပြင်းထန်လာနိုင်ခြင်းရှိပါတယ်ဟုဆိုသည်စစ်ကောင်စီတပ်တွေတမ44လက်အောက်ခံနေပြူဟာ442နဲ့လက်ယုံတိုက်ရင်များအနေဖြင့်ဖလူလေးမှာနေ၍ဒေဘောဘောဖက်တို့စစ်ကြောင်းထွက်လျက်ရှိရသော KNNA လက်အောက်ခံဂိုဂရာစစ်ကြောင်းကဖလူလေးနဲ့ထမိုင်းကျောအကွာဒုံထက်ခွေနေရာ၌ပိတ်ဆို့ကခုခံတိုက်ခိုက်နေခြင်းဖြစ်ပါသည်အဆိုပါဒုံထက်ခွေအနေဝန်းကျင်တိုက်ပွဲများတွင်စစ်ကောင်စီဖက်ကအရာရှိများအပေါင်းအထိခိုက်တည်ဆုံမှုများပြားခဲ့ပြီးတပ်ဖွဲ့စည်းပုံဖြစ်ကထွက်ပြေးမှုများနဲ့တော်ထန်ရေးတပ်များထံလက်လက်ချအလင်းဝဲရောက်မှုများလည်းရှိနေကြောင်းသိရှိရပါသည်အကုလနေ့ရက်ကလည်းဒုံထက်ခွေတင်တာတို့စစ်ကြောင်းထိုးလာသည့်အာနာသိန်းစစ်တပ်နဲ့ဂိုဒရာစစ်ကြောင်းတို့မနေ့ပိုင်းမှာစတင်ကတိုက်ပွဲဖြစ်ပွားခဲ့ပြီးညနေ၄နာရီခန့်တွင်စစ်ကောင်စီဖက်ကလင်းရင်ဖြင့်ပုံကျဲတိုက်ခိုက်မှုပြုလုပ်ခဲ့ကြောင်းသိရသည်အခြားစစ်ကြောင်းတစ်ခုအနေဖြင့်ဝေါ်လေဥက္ကဋ္ဌစခန်းဖက်မှတပ်မ44လက်အောက်ခံနေပြူဟာ443နဲ့လေယုံတိုက်ရင်များကဒေဘဘောဖက်တို့စစ်ကြောင်းထိုးနေခြင်းဖြစ်ပြီးရမနဲ့အထိအစိုးပါစစ်ကြောင်းသည်ဆွေအင်းမြန်ကျေးရွာတို့ရောက်ရှိလာကြောင်းတိတအတွင်းတော်လိုင်းရေးတပ်များကပြောသည်အစိုးပါစစ်ကြောင်းဘုံချုပ်နေသားများဦးဆောင်ကမကြာသိမ်းမီကဖွဲ့စည်းခဲ့သည့်ကိုတူးလေတပ်မှဝါရမ်စစ်ကြောင်းနဲ့ရှင်ဖြူစစ်ကြောင်းတို့ကခုခံတိုက်ခိုက်နေခြင်းဖြစ်ပါသည်ဒီကြတဲ့ဇူလိုင်လ30ရက်ကလည်းဆွေအင်းမြိုင်ရွာကိုစစ်ကြောင်းထိုးလာသည့်အာနာသိန်းစစ်တပ်နဲ့ဝရမ်စစ်ကြောင်းတို့တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်တပ်ဖက်ကထိခိုက်တေဆုံးမှုများခဲ့ကြောင်းနဲ့ဝရမ်စစ်ကြောင်းမှတပ်ဖွဲ့3ဦးကြဆုံးခဲ့ကြောင်းဝရမ်စစ်ကြောင်းကထုတ်ပြန်ထားပါသည်
တိုက်ပွဲများ၌ပါဝင်သည့်ရဲဘော်တအုပ်မြဝတီဝရီကားလိုင်းကိုအပေါ်ထိတ်အောက်ထိတ်တက်ပြီးကျွန်တော်တို့ကျူးကျော်ဖို့ကျူးစားနေတာပေါ့အခုထိသူတို့မအောင်မြင်သေးဘူးသူကပြောပါပြီအစောပိုင်းတိုက်ပွဲများအတွက် KNNF ပူပေါက်တပ်များနဲ့အတူပြည်သူ့ကာကွယ်ရေးတပ်ဖွဲ့ BDM များပါဝင်တိုက်ခိုက်နေတဲ့ကဲ့သို့စစ်ကောင်စီတပ်ထက်ကလည်းနေချာဆောက်တပ် BGF များပူပေါက်တိုက်ခိုက်ရှိကြောင်းသိရပါသည်ရင်းဒေသလိုက်နေစင်ထိတိုက်တိုက်ပွဲများဆက်တဲ့ဖြစ်ပေါ်နေပြီးတိုက်ပွဲကာလတရအကျော်အတွက်တဲ့ပြတိကကြဆုံးမှုများရှိရာတော်လိုင်းရဲ့ဘူပေါင်းတပ်များဖက်က15ဦးထက်မကြဆုံးပြီး50ကျော်တိကတရားရရှိခဲ့ကြောင်းစစ်ကောင်စီတပ်ဖွဲ့ဝင်100ကျော်တေဆုံးခဲ့ကြောင်းတော်လိုင်းရဲ့တပ်ဖွဲ့ကပြောပါသည်အာရတီစစ်ကောင်စီဖက်ကမှအစောပိုင်းတိုက်ပွဲများတို့၎င်းတို့၏တိကကြဆုံးမှုများနဲ့ပတ်သက်၍တရင်ထုတ်ပြန်ခြင်းမရှိသေးပေအာရတီစစ်တပ်နဲ့တော်လိုင်းရဲ့တပ်များတိုက်ပွဲများကြောင့်တိကခန့်ပြည်သူအများအပြားထပ်ပြေးတင်းဆောင်ခဲ့ရပြီးလက်ရှိအချိန်ထိဆွေအေးမြိုင်ရွာအပါဝင်ဝေါ်လေတေတာအတွင်ကရာနဲ့ချီတော့ပြည်သူများစစ်ပေးရှောင်လဲရရှင်ဖြစ်သည်ဟုတရင်ရရှိထားပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးခြင်းနဲ့တရင်အကြောင်းအရာကတော့စစ်ကောင်စီဝန်ဝေးရလာများဖြတ်တောက်ရင်း MOGE ကိုတာခပိတ်ဆို့ရန်နဲ့အပြောလျှော့ပြီးတော့မြန်မာစစ်တပ်ကိုလက်တွေ့အရေးယူရန်မရိကန်ခရတော်အမတ် MC ကိုလည်းကျင်းညာဆိုတဲ့တရင်အကြောင်းအရာဖြစ်ပါတယ်မရိကန်အထက်ခရတော်အမတ်နဲ့Republican Council Mitch McConnell ကမြန်မာနိုင်ငံမှာချက်ပြစ်စစ်ကောင်စီကိုဂိုင်းတွေအရေးယူရသွန်းအပြောလျှော့ပြီးအလုပ်ဖြစ်တည်တည်ပြရရန်စစ်တပ်၏ဝန်ကြီးရလာများဖြတ်တောက်ရင်းမြန်မာအရေးနာနဲ့တပါဝအတက်ဝင်လုပ်ငန်း MOGE ကိုပိတ်ဆို့အရေးယူဆောင်ရွက်ရမည်ဖြစ်ကြောင်းထုတ်ဖို့ပြောဆိုလိုက်ပါသည်အမေရိကန်အထက်လွှတ်တော်အမတ် Mitch McConnell ကဩဂုတ်လ3ရက်နေ့မြန်မာစာတော်ချိန်ဩဂုတ်လ4ရက်နေ့တွင်မြန်မာအရေးနဲ့ပတ်သက်၍ထို့ကြောင့်ပြောဆိုလိုက်ခြင်းဖြစ်ပါသည်အမေရိကန်နိုင်ငံခြားရေးဝန်ကြီးပလင်ကန်အနေနဲ့သူ့ရဲ့အစ်စ်တောင်အာရှမှာမြန်မာနိုင်ငံအင်းနေချင်းတွေနဲ့အစ်စ်တောင်အာရှနိုင်ငံများအတင်းထန်ခိုင်မာတဲ့တင်းစကားပေးပေါ်နိုင်လိမ့်မယ်လို့ကျွန်တော်လေးနဲ့စွာပြောလိမ့်မိပါတယ်လွတ်လပ်စပေးတက်ပြက်နေတဲ့စစ်တပ်ကိုအသက်ပဲရှိတဲ့ပိတ်ဆို့မှုတွေလှုပ်ဆောင်ဖို့အချိန်ကျပါပြီဟုမက်ချ်ကိုနန်ကပြောပါသည်အကြမ်းဖက်မြန်မာစစ်ကောင်စီသည်အခုလ3ရက်နေ့ရုရှားနိုင်ငံခြားရေးဝန်ကြီးကိုချူဆိုခြင်းဖြင့်ရစ်စစ်ဂျန်ကျော့တော်အာနာရှင်နိုင်ငံအချင်းချင်းစုစည်းလာခြင်းဖြစ်ကြောင်းအကြမ်းဖက်မြန်မာစစ်ကောင်စီကိုနိုင်ငံတော်၏တိုက်တွန်းချက်များလိုက်နာရေးအတွက်အရေးမမယူနိုင်ပါကမြန်မာပြည်သူများဆက်လက်တပ်ဖြတ်ခံရဦးမည်ဟု၎င်းကရှင်းပြပါသည်စစ်အစိုးရ၏ရစ်စစ်ဂျန်ကျော့ပြီးတရားမဝင်အုပ်ချုပ်မှုအောက်မှာဒုက္ခရောက်နေတဲ့အပြစ်မဲ့ဒီသူတွေကိုအကူအညီပေးဖို့မြန်မာနဲ့အိမ်နင်းချက်အာရှကဆလမရှိရဲ့အမေရိကန်အုပ်ချုပ်ရေးပိုင်းအနေနဲ့ဝန်ကရက်လွတ်တော်ကဒေအထားအခွင့်အာဏာတွေကိုအသုံးချပြီးမြန်မာစစ်တပ်ကိုအရေးယူရပါမယ်။ MOGE အပါဝင်စစ်တပ်ရဲ့ဝန်ကြီးရလအရေးရတွေကိုပိတ်ဆို့အရေးယူမှုတွေလုပ်ရမယ်ဟု၎င်းကဆိုသည်။လက်ရှိမြန်မာပြည်သူများအတွက်အပြောလျှော့ပြီးမြန်မာစစ်တပ်ကိုလက်တွေ့အရေးယူမှုများဆောင်ရွက်ရမည်အချင်းကြောက်ရပြီဖြစ်သော၎င်းကပြောဆိုသွားပါသည်ဟုတင်ရရှိထားပါရခင်ဗျာ။နောက်ဆုံးတင်ဆက်ပေးခြင်းတဲ့တင်အကြောင်းအရာကတော့NUG PDF အထူးစနိုက်ပါအဖွဲ့ကစစ်ကောင်စီတပ်ဖွဲ့ဝင်7ဦးအားပြစ်ကတ်ဆင်းလင်းဆိုတဲ့တရင်အကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရှမ်းတောင်နဲ့ကရင်နီပြည်တို့တွင်အတိကလှုပ်ရှားနေသည့် NUG PDF အလေးပိုင်းတိုင်းအထူးစစ်စင်ရဲ့အဖွဲ့ကပြစ်ခတ်သည့်ဇူလိုင်လအတွင်း၌စနိုက်ပါဖြင့်စစ်ကောင်စီတပ်ဖွဲ့ဝင်7ဦးအားပြစ်ကတ်ဆင်းလင်းထားနိုင်ခဲ့ပြီးဟုယနေ့အလေးပိုင်းတိုင်းအထူးစစ်စင်ရဲ့အဖွဲ့ကဖော်ပြထားပါသည်။အလေးပိုင်းတိုင်းအထူးစစ်စင်ရဲ့စလိုက်ပါအဖွဲ့ကြီးဖရိုဆိုမြို့နယ်ခီကလူတို့ရွာတဆွေးထားသော428တပ်အားပြစ်ကတ်တိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်မှဇူလိုင်လ4ရက်တအူ22ရက်25ရက်တို့တွင်ဦးနဲ့ဇူလိုင်လ26ရက်တို့3ဦးတို့တည်ဆုံခဲ့ပါသည်ထို့အပြင်အလေးပိုင်းတိုင်းအထူးစစ်စင်ရဲ့စလိုက်ပါအဖွဲ့ကဇူလိုင်လ13ရက်ရှမ်းတောင်ပိုင်းဖေကုံမြို့နယ်ရေမကူးတောင်ပေါ်တွင်တဆွေးထားသောစစ်ကောင်စီစကားအားပြစ်ကတ်ခေယစစ်ကောင်စီတပ်မှတဦးတည်ဆုံးခဲ့သည်လေပိုင်းတိုင်းသူချစ်စင်ရေးစလိုက်ပါအဖွဲ့ကဇူလိုင်လ18ရက်မူကြီးတိုက်ပွဲတွင်လည်းစစ်ကောင်စီတပ်တို့3ဦးကိုပြစ်ကတ်ဆင်းလင်းနိုင်ခဲ့သည်ဟုသိရသည်အယိုကြီး PDF အလေးပိုင်းတွင်အထူးအဖွဲ့ကြီးကရင်နီပြည်နယ်ရှမ်းတောင်တိုက်ပွဲများတွင်ဒေသခံတော်လိုင်းရင်းများနဲ့ပူးပေါင်းတိုက်ခိုက်နေသည့်အပြင်စစ်ရဲမရှင်များအဖြစ်စစ်ကောင်စီတပ်စခန်းများကိုတိုက်ခတ်ရှိသည်ဟုတတင်းရရှိထားပါတယ်ညာဟုတ်ကဲ့ပါကျွန်ရဲ့ train station ချင်းအစီအစဉ်ကိုဒီမှာပဲညနာလိုက်ပါတယ်ကြည့်ရှုအားပေးကြတဲ့ပရိသတ်အယောက်ချင်းစီတိုင်းကိုတူပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ